ပြည်ရင်းပြည်ပါကအသက်အရွယ်ဆုံးပါဝင်တဲ့2016ရိုမရန်ကုန်အပြည်ပြည်ဆိုင်ရာမာရသွန်အပြေးပြိုင်ပွဲကိုရန်ကုန်မြို့မှာဇန်နဝါရီလ18ရက်နေ့ကကျင်းပခဲ့ပါတယ်။ဒီကြောင့်ပြည်ဆောင်ကတော့ MCN သတင်းတော့မော့ဂျီကတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ပြည်တွင်းပြည်ပါကအသက်အရွယ်ဆုံးပါဝင်တဲ့2016ရိုမရန်ကုန်အပြည်ပြည်ဆိုင်ရာမာရသွန်အပြေးပြိုင်ပွဲကိုရန်ကုန်မြို့မှာဇန်နဝါရီလ18ရက်နေ့ကကျင်းပခဲ့ပါတယ်။ယူမရန်ကုန်အပြည်ပြည်ဆိုင်ရာမာရသွန်အဖွဲ့ကပြည်တွင်းမာရသွန်အားကစားသမားတွေကမကနိုင်ငံတကာမှာရှိတဲ့မာရသွန်အားကစားသမားတွေနဲ့မြန်မာပြည်သူတွေပုံမချစ်ချည်ရင်းနှီးလာစေဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ဒီမာရသွန်အပြေးပြိုင်ပွဲကိုကျင်းပခဲ့တာပါ So this is the fourth year that we are organizing this. So I think the main difference is that we have grown in numbers. So this year we have 6000 more than 6000 runners last year ရိုမရန်ကုန်မာရသွန်ပွဲကိုစီစဉ်ပြီးလုပ်ခဲ့တာလည်းနည်းရှိပါတယ်အရင်နှစ်တွေကဆို2000ကျော်4000ဆိုတာအများဆုံးပဲပြိုင်ပွဲဝင်တွေရဲ့လုံခြုံရေးနဲ့ကျန်းမာရေးစောင့်ရှောက်မှုတွေကိုအရင်နှစ်တွေကတည်းကပိုပြီးစီစဉ်ထားလို့ဒီနှစ်မှာမှန်းထားတဲ့လူကြီးတွေအများကြီးဝင်လာပါတယ်ရိုမရန်ကုန်အပြည်ပြည်ဆိုင်ရာမာရသွန်ပြိုင်ပွဲဝင်တွေဟာမာရသွန်အပြည့်42.195 km မာရသွန်တစ်ဝက်21 km စင်ခေါ်မာရသွန်10ကီလိုမီတာနဲ့အပျော်တန်းအပြေးလမ်းလျှောက်ပြိုင်ပွဲ3ကီလိုမီတာစတဲ့မာရသွန်အမျိုးအစား5မျိုးကိုပြည်တွင်းပြည်ပပြိုင်ပွဲဝင်6000ကျော်ကပါဝင်ရှင်ပြိုင်ခဲ့ကြပါတယ် so every year we donate a part of the registration fee or in any form ဒါကကျွန်မအတွက်မာရသွန်နဲ့ပတ်သက်ပြီးပထမအဆုံးစီစဉ်ရတဲ့ပွဲပေါ့နော်တစ်ပွဲလုံးအင်တိုက်အားတိုင်းပါဝင်စီစဉ်တဲ့အတွက်တော့အခုလိုအောင်မြင်ခဲ့ပါတယ်ပြိုင်ပွဲဝင်နေစီကကောက်ထားတဲ့ဝင်ကြေးတွေကိုပြိုင်ပွဲပြီးတိုင်းလိုအပ်တဲ့နေရာတွေကိုလူလေးရှိတဲ့အတိုင်းဒီနေ့မှဆိုရင်တော့ကောမူးမြို့နယ်မှာရှိတဲ့အောင်စပူနဲ့တန်လင်းမြို့နယ်မှာရှိတဲ့စူတောင်းပြည့်လူငယ်ဖွံ့ဖြိုးရေးစင်တာနှစ်ခုကိုလှူဒါန်းမှာဖြစ်ပါတယ်။42.195 km မာရသွန်အပြည့်ပြိုင်ပွဲဝင်တွေဟာရန်ကုန်မြို့တူနာအားကစားရုံကနေတဆင့်ပို့ထောင်ဖျား၊ရှစ်တကုံဖျားနဲ့အင်းလျက်ကတလျှောက်လမ်းတွေအတိုင်းမာရသွန်အပြည့်ပြိုင်ခဲ့ကြရတာပါ။မာရသွန်အပြည့်နဲ့တဝက်အပြည့်ပြိုင်ပွဲတွေမှာကညာနိုင်ငံသားပြိုင်ပွဲဝင်တွေကအနိုင်ရခဲ့ကြတာဖြစ်ပါလိမ့်ရှင်